မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလာပီတာညွှန်ကြားမှုအစည်းအဝေးမှာ2023ခုနှစ်စက်တင်ဘာလ30ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းရွာရရှိခဲ့တဲ့အနှိမ့်ဆုံးပူချိန်များမှာနေပြည်တော်မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ23ဒီဂရီဆက်စီယံ83ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ24ဒီဂရီဆက်စီယံ85ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတို့မှာဖောင်းရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တင်းတင်းမှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပုံမှာကလည်းတပြည်လုံးမှာတိမ်တင်းတင်းမှာတိမ်ထူထပ်နေရကိုတွေ့ရပါတယ်။အခုမြင်တွေ့နေရတဲ့တိမ်တိုင်းကတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူဝမ်းမုန်တိုင်းကိုအီနူကြောင့်ပဲဖြစ်ပါတယ်။အဆိုပါအပူဝမ်းမုန်တိုင်းကိုအီနူဟာမြောက်နောက်မြောက်ဘက်သို့ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်ော်ခြေနေမှာဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားချက်များအရဘင်္ဂလားပင်လယ်ော်ရှေ့မြောက်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်ော်နောက်မြောက်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လစ်ဖီယာနဲ့ရုံဟာဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာဆက်လက်တည်ရှိနေပါတယ်။အဆိုပါလီဖီးယားနဲ့ရုံဟာအနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးပိုမိုအားကောင်းလာနိုင်ကနောက်36နာရီတွင်အားကောင်းတဲ့လီဖီးယားနဲ့ရုံအဖြစ်သို့ရောက်ရှိနိုင်ပြီးအိန္ဒိယနိုင်ငံအော်ရတပြည်နယ်မြောက်ပိုင်းကမ်းခြေနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့အနောက်ဘင်္ဂလားပြည်နယ်ကမ်းခြေတို့ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်ော်အရှေ့မြောက်ပိုင်းမှာတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်ော်တို့မှာမုတ်တုံလေးအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကဲအောင်လဲတလျှောက်နဲ့ကံလုံပင်တဲ့ပြင်တို့မှာတခါတည်းရံမိုးသက်လေးပြင်းများကြာရောက်ပြီးလိုင်ကြည့်နိုင်ပါတယ်။မိုးသက်လေးပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတနအာရီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်မြမကဲအောင်လဲတလျှောက်နဲ့ကံလုံပင်လေးပြင်တို့မှာရှစ်ပေမှဆက်တက်ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းတို့မှာနေရာကြကြင်မန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စိမ့်နေ။စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထချုံရွာပြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသလိုက်နေ။စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမူကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေထိမိုးလေဝသချင်းနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆက်စီယံ90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်တွင်ဒီကနေ့ညနေတိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ30ဒီဂရီဆက်စီယံ86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်တွင်ဒီကနေ့ညနေတိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးတစ်ချိန်တစ်ချိန်ထချုံရွာပါမယ်။အမြင့်ဆုံးမူချိန်မှာ35ဒီဂရီဆက်စီယံ95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်တွင်ခန့်မှန်းချက်အနေနဲ့ကတော့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပူနေပါမယ်။လေပြင်းရတဲ့ရုံဝန်ချင်းနေဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွားချက်များအရဘင်္ဂလားပင်လယ်ော်အရှေ့မြောက်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်ော်အနောက်မြောက်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းရတဲ့ရုံဟာဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းရတဲ့ရုံဟာအနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးပုံမူအားကောင်းလာနိုင်ကနောက်36နာရီတွင်အားကောင်းတဲ့လေပြင်းရတဲ့ရုံဖြစ်သို့ရောက်ရှိနိုင်ပြီးအိန္ဒိယနိုင်ငံအော်ရတပြည်နယ်မြောက်ပိုင်းကန်ချင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့အနောက်ဘင်္ဂလားပြည်နယ်ကန်ချီတို့ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။သတိပေးနှုတ်ဆော်ချက်တို့ဖြစ်ပါ၍ဒီကနေ့မနက်မှ3ရက်10လ2023ရက်နေ့အတွင်းမြမကဲဦးရဲတလျှောက်နဲ့ကံလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေးပြင်းများကြာရောက်ပြီးလိုင်းကြီးနိုင်ပါတယ်။မိုးသက်လေးပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအာရီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်းအမြင့်မှာမြမကဲဦးရဲတလျှောက်နဲ့ကံလွန်ပင်လယ်ပြင်တို့မှာရှစ်ပေမှဆက်တက်ပေကန်ရှိနိုင်ပါတယ်။ဒီကနေ့မနက်မှ3ရက်10လ2023ရက်နေ့အတွင်းကံယုံရန်ဒေသများမှာနေရာစိစိမှာနေရာအနှံ့ပြားမိုးထချုံရွာနိုင်ပြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသလိုက်နဲ့နေရာကွက်ရွေးမူကြီးနိုင်ပါတယ်။အကြံပြုချက်
တို့ဖြစ်ပါ၍လေပြင်းအားနဲ့ရုံဝင်ရဲ့အရှိန်ကြောင့်လေပြင်းတိုက်ခတ်ခြင်း၊မိုးကြီးခြင်း၊ရုတ်တရက်ရေကြီးခြင်းနဲ့အတူမြေပြိုခြင်းများဖြစ်ပေါ်နိုင်မှသဖြင့်ကုန်းပြင်ဒေသကြီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်ကို၎င်းမြမကဲအောင်လဲတရှောင်းနဲ့မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများဖြစ်ပေါ်နိုင်တာကြောင့်ကြိုတင်သတိပြုနေထိုင်ကြပါရနဲ့ပြည်တွင်းလေကြောင်းပြန်တက်ရေးနဲ့မြမကဲအောင်လဲတရှောင်းနဲ့ကံလွန်ပြင်လဲပြင်တို့ရှိကန်ဒီကံဝေးငါဖန်ရေရေများတင်းမောများအနေဖြင့်လဲကြိုတင်သတိပြုနိုင်ပါရန်အတိပေးနှုတ်ဆော်အပ်ပါတယ်အခုတင်များနေတာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကြမ်းမာချမ်းသာကြပါစေရှင်